အားလုံးမင်္ဂလာပါအလားလိုက်အင်တာတိန်းမန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလိုက်အင်တာတိန်းမန့်ကနေစီစဉ်အလားအသစ်တွေကိုစဉ်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေနဲ့အားပေးကြဖို့မြစ်တာရဲ့ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ခုချိန်မှာတော့ကျွန်တော်တို့ဆင်းတဲ့ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာ ရင်အဖွဲ့အစည်းအသီးသီးအခြေအနေအရရက်ကိုမပြတ်စောင့်ကြည့်လေ့လာစမ်းသပ်လျက်ရှိကြောင်းဆေးအာဏာရှင်စနစ်နဲ့အာဏာရှင်စနစ်အမြင့်ဖြတ်ရေးအတွက်အကြမ်းဖက်စီအိုစုကိုတွန်းလှန်တိုက်ပွဲဝင်နေသည့်မြေပြင်တော်လှန်ရေးခေါင်းဆောင်များကိုအတိအမှတ်ပြုခြင်းနဲ့တော်လှန်ရေးအတွက်စုစည်းညီညွတ်မှုကိုအခြေတည်လက်ယာယီသမ္မတဒူဝါရရှိလာနဲ့ကာကွယ်ရေးဝန်ကြီးဦးဂျီမွန်တို့သည်2023ခုနှစ်မေလ၂ရက်နေ
chain of command COC တွင် ပါဝင် ဆောင်ရွက်ကြရန် အမျိုးသား ညွှန်ရေး အစိုးရက မြေပြင်တွင် တည်ဆောက်ရရှိသော အုပ်ချုပ်ရေး ကာကွယ်ရေး ဆိုင်ရာ ရန်တရားများနှင့် ညှိနှိုင်း ပူးပေါင်း ဆောင်ရွက်ရန် တော်နာရေး အလွန်ကာလတွင် အကောင်အထည် ဖော်ရမည့် လုံခြုံရေး ကဏ္ဍ ပြုပြင်ပြောင်းလဲရေး ဆိုင်ရာ အစီအစဉ်များတွင် လက်ခံ ပါဝင် ဆောင်ရွက်ရန် အဆိုပါကိစ္စရပ်များကို အလေးထား ပြောဆိုခဲ့ကြောင်း NUG က ထုတ်ပြန်ထားပါသည် နိုင်ငံတော်သမ္မတ ဒူဝါလရှိလာနှင့် ပြည်ထောင်စုဝန်ကြီး ဦးရီမွန် အနေဖြင့် ဘိုးနဂါနဲ့အထက်ပါဆွေးနွေးချက်များမှလွဲ၍အခြားမည်သည့်ဆွေးနွေးချက်သဘောတူညီချက်တစုံတရာလုံးဝမရှိခဲ့ကြောင်း NUG ကထုတ်ပြန်ထားပါသည် ဘိုးနဂါကမူ BNRA တပ်မတော်ကိုဖွဲ့စည်းပြီး NUG အလက်အောက်မှနေ၍ပြည်သူဘက်မှယက်တီမိဖြစ်ကြောင်းထုတ်ပြန်ပြောဆိုခဲ့ပါသည် NUG သမ္မတရုံးပြောခွင့်ရဦးကျော်စောကတရင်ထုတ်ပြန်ချက်ကိုပဲကိုးကားလိုက်ရင်အဆင်ပြေပါလိမ့်မယ်ခင်ဗျ ကြည်ကြည်လေးလေးနဲ့ပြည့်စုံစွာဖော်ပြထားပါသည် ဘာကြောင့်တွေ့လဲဘာတွေဆွေးနွေးခဲ့တယ်အတိအကျဖော်ပြထားပါသည် အဲ့ဒါပြင်တခြားဆွေးနွေးတာမရှိပါဘူးဆိုတာလည်းပြောပြထားပါတယ်ဟုပြောကြားပါတယ်